တို့ကတော့အခုပေါ့နော်လူငယ်ချမ်းသာကွင်းနဲ့ပေါ့ကျမတို့ဟိုလှုပ်ပေးတဲ့အတွက်ကျမတို့ဝမ်းသာပါတယ်ဒါပေမဲ့ဟိုကျမတို့နဲ့ပေါ့ဘူဟာတူပေါ့နော်လောက်ဖို့ကင်ဘတ်တွေလူငယ်ချမ်းနဲ့ခံယူချမ်းနဲ့ပေါ့နော်အချင်းကြခံနေရတယ်နိုင်ငံကြီးကျင်းသားကျင်းသူတွေအကုန်မလုပ်တဲ့အတွက်ကျမတို့ပေါ့နော်ဝမ်းနေပါတယ်အခုအစိုးရအစ်စ်ပေါ့နော်တမနာယူဥတင်းစင်ဥတင်းစင်ဝင်လေကျမတို့အနေနဲ့အခုကျမတို့နဲ့ပေါ့နော်အတူတူပေါ့နော်ကြည်ကြခံနေရတယ်ကျမတို့နိုင်ငံကြီးကျင်းသားကျင်းသူတွေအားလုံးပေါ့နော်အများဆုံးလှုပ်ပေးစေချင်တယ်လို့ကျမပြောချင်ပါတယ်ကျမကပေါ့နော်ပထမဦးဆုံးအနေနဲ့ပေါ့နော်ကျမတို့ဒီပြည်သူလူထုကျမတို့ဒီနှစ်တာကာလပေါ့အချင်းကြခံနေရတဲ့ဘဝမှာထောင်ထဲကနေပြီးတော့လူငယ်ချမ်းသာကွင်းလွတ်လာတဲ့အချိန်မှာကျမတို့နူးနူးထူးထူးကြိုဆိုတဲ့ပြည်သူလူထုတွေကိုတွေ့ရတော့ကျမပေါ့နော်အရန်ကိုလှက်လှက်လဲဝမ်းသာပါတယ်ဟိုနဲ့ကျမတို့အခုထွက်လာတဲ့အချိန်မှာကျမတို့ဒီနှစ်တာကာလမှာဘလို့ပဲအခက်ခဲတွေနဲ့ထောင်ထဲမှာရင်ဆိုင်ခဲ့ရင်ဆိုင်ခဲ့ရကျမတို့ထွက်လာတဲ့အချိန်မှာပေါ့ကျမတို့ခါနူးနူးထွေးထွေးနဲ့ကျမတို့လှက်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 ကြိုးဆိုလိုက်တော့ကျမတို့ခံစားခဲ့ရတယ်ပေါ့နော်ခံစားမှုတွေစိတ်ကျဉ်းကျပ်မှုတွေအားလုံးပါပေါ့နော်အကုန်လုံးပေါ့နော်အကုန်လုံးရင်ထဲမှာမရှိတဲ့သူပေါ့ပါသွားပေါ့ပါသွားတယ်ပေါ့ကျမတို့အဲ့လိုမျိုးပေါ့နော်ရင်ထဲမှာဖော်မပြနိုင်အောင်ဝမ်းသာတယ်ပေါ့ပီတီလည်းဖြစ်တယ်ပေါ့ဟိုကျမတို့အမြင်တွေ့တဲ့ညလည်းကျမတို့ပြောရမယ်ဆိုရင်ဒီမိုစီနိုင်ငံလည်းဖြစ်နေပြီအဲလူခွင့်ဒီမိုစီကိုလည်းပေါ့နော်သူတို့ဖော်ဆောင်နေတကယ်လည်းပေါ့နော်ဒီတမနာယူတင်းစိန်ကိုတိုင်းတည်င်းစာရေးတက်မှာပေါ့နော်စီတန်းနောက်ရှောက်ခွင့်နေဟိုထင်းသားမြင်သားပေါ့ရှိတယ်ပေါ့နော်ဟိုသဘောထားတွေပေါ့ထုတ်ပေါ်ရေးသားခွင့်တွေလည်းအကုန်လုံးပေးထားတယ်ဒါပေမဲ့ထောင်ထဲမှာကျတော့ကျမတို့အရင်ပေါ့အရင်စနစ်ဆိုးတွေပေါ့နော်အရင်ထောင်ထဲကနီးပရိယေတွေနီးပရိယေထောင်ထဲမှာပေါ့နော်အခုလိုမျိုးဟိုနေဖိနှိပ်မှုတွေอ่ะအခုလက်ထိမပြောင်းလဲဘူးအဲလိုတဲ့လူကြလိုတယ်လို့ပေါ့မလိုတဲ့လူကြမလိုတယ်လို့ပေါ့အဲထောင်ထဲဆိုတာမျိုးကဒီသူတို့ခိုင်းလို့ရတယ်လို့ပေါ့အကျဉ်းသားကျင်းသူတွေကိုတာမန်ဒီကျဉ်းသားကျင်းသူတွေသူတို့ခိုင်းလို့ရတယ်လို့အခုဆိုငားညတွေပေါ့ငားညတွေကိုဘယ်လိုခေါ်မလဲဆိုတော့ဒီနိုင်ငံကြီးငားညတွေကိုသူတို့ကိုတည်င်းပြန်ပေးမယ်လို့ဒီနိုင်ငံကြီးငားညတွေကိုပြန်တိုက်မယ်လူတွေကိုသူတို့အခွင့်အရေးတွေပေးပြီးတော့ပေါ့နော်စိတ်ပိုင်းဆိုင်ရာတွေရောဟိုကိုရီးလက်ရောက်ကျူးညွန်ကျူးလွန်တာတွေယောက်ျားလေးဘက်မှာဆိုရင်ဒါကျမတယောက်ထဲနေရတဲ့ခါကျတော့ကျမမသိဘူးလေကျမတယောက်ထဲနေရကြဒီကျင်းသူကျင်းသားတွေနဲ့ကျမကိုခွဲထားတဲ့ခါကျတော့ကျမကကျမကိုစိတ်ပိုင်းဆိုင်ရာတိုက်တာပဲကျမသိတယ်ယောက်ျားလေးဘက်တွေမှာဆိုရင်ဟိုအကျဉ်းသားတွေကိုမျှောက်ပေးပြီးတော့ဟိုရိုက်ခိုင်းတာတို့အဲတတ်မယ်လို့စိတ်ခေါ်ခိုင်းတာတို့ပဋိပက္ခဖြစ်အောင်ရန်ဖြစ်အောင်ပေါ့နော်ဟိုကျောင်းနဲ့တရားရုံးရင်ဆန်ခတ်ဖြစ်အောင်အင်းလက်တွေပိုင်းပါလောင်ဖြစ်တဲ့အထိယောက်ျားလေးဘက်မှာဖြစ်တယ်သွေးထွက်တန်ကိုဖြစ်တဲ့အထိဖြစ်တယ်သွားရည်ပိုင်းတော့ကျိုးသွားခဲ့တာရှိတယ်ဒါယောက်ျားလေးဘက်ကလည်းဘက်ငါးညကြီးကျမနဲ့မှအတူတူတွေ့လာတာယောက်ျားလေးဘက်ငါးယောက်ပါတယ်ယောက်ျားလေးဘက်ကပြောပြချက်အရာဆိုအဲ့လိုမျိုးထောင်နေမှာဘယ်လိုဖြစ်လဲဆိုထောင်ဝင်နေတယ်ကျမတို့ငါးညကြီးအပေါ်ကိုငါးညကြီးကိုတို့ကအဲ့သူတို့အနေနဲ့ဒီလိုတိုက်ရိုက်မလာဘူးမလာမဲ့သူတို့ကလူမွေးတာပေါ့တန်းစီဘာယာတွေဆိုသူတို့လူမွေးတာအဲ့တန်းစီဘာယာတွေကိုမွေးထားပြီးတော့အဲ့တန်းစီဘာယာသူတို့ကဘယ်လိုလုံးလိုက်အာတင်နိုင်ငံရေးသမားရအခုကျမဆိုရင်ပေါ့နော်နိုင်ငံရေးမိန်းကလေးဆိုမိန်းမကောင်းနေမဟုတ်ဘူးပေါ့နော်အဲ့လိုမျိုးပေါ့နော်တရင်တွေလိုက်ဖြန့်အထောင်ဆန်းစုကြည်ကဘာဖြစ်နေညာဖြစ်တယ်ပေါ့တရင်အဲ့လိုမျိုးထင်ရည်မှာစာရီလိုက်ရေးခံဒီဘက်ကငါးညကြီးကျမတို့ငါးညကြီးကအန်တီနဲ့ပတ်သက်လာတယ်ဆိုရင်ကျမတို့ကမခံနိုင်ဘူးကျမတို့ခေါင်းဆောင်လေဘိုးကြောင့်ဆန်းသမီးလေကျမတို့မခံနိုင်ကျမတို့ခေါင်းဆောင်မထင်နဲ့လေကျမတို့ခေါင်းဆောင်မထင်ကျမတို့နိုင်ငံရေးကိုမထင်နဲ့အဲ့တော့ကျမတို့ဘက်ကနေဒီဥစ္စာဘာဖြစ်လို့ရေးရတာလဲဟိုဒီငားညိုင်နဲ့တာမန်အချင်းသားရင်နဲ့ပေါ့နော်မတည့်ဘူးအဲ့သူတို့ပြဿနာဖြစ်တယ်တကယ်တော့ဒီထောင်အာနာပိုင်ကြီးရဲ့ဓာတ်တွေကိုခံလေးတာသူကဒီလူလေးကိုပေါ့မလုံးပေးထားတာအဲမလုံးပေးထားပြီးတော့ဘာပေးမယ်ညာပေးမယ်ကျော်ရဲ့ဘလောက်ပေးမယ်ပေါ့နော်အဲ့ချင်းချင်းပြန်တိုက်တာပေါ့ချင်းချင်းတိုက်ပြီးတော့ဒီဘယ်လိုခေါ်မလဲတွတ်ထတန်ရုံဖြစ်တွတ်ထတန်ရုံဖြစ်တဲ့အထင်အဆင့်ထင်အောင်ပေါ့နော်အဲ့လိုမျိုးလုပ်အဲ့တော့လူခွင့်နဲ့ဒီမိုကရေစီဒီမိုကရေစီပေါ့နော်ဒီမိုကရေစီနိုင်ငံဖြစ်နေတယ်တမနာအစိုးရပဲဖြစ်နေတယ်တမနာအစိုးရဖြစ်နေတဲ့အချိန်မှာဒီလိုမျိုးထောင်နေမှာပေါ့ဓာရီကတော့ပြုတ်ပြင်းပြောင်းလဲတဲ့ဟိုနိုင်ငံရေးသမားတွေဆိုတာမျိုးငားညက်ဆိုတာယုံကြည်ချက်နဲ့ခံယူချက်နဲ့ထောင်ကြခံနေရတယ်ကိုကျိုးအတွက်ကိုထောင်ကြခံနေရတာမဟုတ်ဘူးအဲ့တော့ပေါ့နော်ဘာပဲဖြစ်ဖြစ်ပေါ့ဒီထောင်အာဏာပိုင်တွေကအခုအချိန်မှာပေါ့နော်အားလုံးကိုပေါ့နော်သဘောထားတွေရောအကုန်ပြုတ်ပြင်းပြောင်းလဲနေတဲ့ဥပဒေတွေရောပေါ့နော်နေထိုင်မှုစနစ်တွေရောအကုန်လုံးပြောင်းလဲပေးတဲ့နေလို့ကျွန်မယူဆတယ်အခုကျွန်မတို့ကြံနေခဲ့တဲ့ဒီနိုင်ငံရေးသမားတွေကိုကျွန်မအရန်စိုးရိမ်စိုးရိမ်နေဆိုတော့အမျိုးမျိုးပေါ့နော်တယောက်နဲ့မတော့တယောက်မတည့်အောင်ကိုဘက်ကတည်ရင်ကိုဘက်ကမဟုတ်တာပြောလိုက်ဒီဘက်ကမဟုတ်တာပြောလိုက်ဟိုကိုဘက်ကဒီလိုကဒီလိုပြောတယ်ကိုလူကကိုလူပြောတယ်နဲ့အချင်းချင်းကိုပြန်တိုက်ထောင်ထဲမှာဆိုအချင်းကြခံရတယ်တယောက်နဲ့တယောက်နဲ့ဆက်သွယ်ခွင့်မရှိဘူးတတိုင်းနဲ့တတိုင်းနဲ့ဆက်သွယ်ခွင့်မရှိတဲ့အခါကျသူတို့ပြောတာဟုတ်တယ်အဲ့မှာချင်းကြခံရတဲ့ဘဝဆိုတော့စိတ်တွေကလည်းအရန်ချင်းကြတယ်ချင်းကြနေတဲ့အခါကျတော့အကုန်လုံးပေါ့နော်ပောက်ခွဲတယ်ပောက်ခွဲပြီးတော့ခုဘက်ကပေါ့နော်ဒီဘက်ကနေပြီးတော့ငားညတွေကနေပြီးတော့ပြောပြီးဟဲ့ဆိုခုဘက်ကကျင်းသားကျင်းသူတွေကိုအော်ခိုင်းတယ်ပေါ့နော်အဲ့လိုမျိုးတွေကထောင်တိုင်းရှိတယ်
ကျမတို့ဒီခန်းကြီးမှာဆိုတော့ရှိတယ်ကျမကိုယ်တိုင်လည်းထားပြီးခံစားခဲ့ရတယ်ပေါ့နော်အဲ့တော့ကျမအခုလွတ်မြောက်လာတဲ့ခင်မှာကျမဒီကြံတဲ့နိုင်ငံရေးကျင်းသားကျင်းသူတွေအရန်ကိုပေါ့နော်စိတ်ပူတယ်သူတို့စိတ်ပူကျမကိုယ်တိုင်လည်းခံစားခဲ့တယ်ကျမရှိတုန်းကလည်းထားပြီးသိခဲ့တဲ့အတွက်သူတို့ကိုစိတ်ပူတယ်ပေါ့နော်ကျမခန်းကြီးထောင်ကနေလွတ်လာတဲ့နေ့တွေရပါတော့ကျမပထမဦးဆုံးမြင်ညာကျမတို့ခေါင်းဆောင်ကြီးဒေါက်တာဆန်းစုကြည်ပါပဲကျမပေါ့နော်ပထမဦးဆုံးမြင်ချင်တာပေါ့နော်အန်တီကိုကျမအမှားဦးမြင်ချင်ပါတယ်။နောက်တော့ကျမကအခုကျမထောင်ထဲမှာပေါ့နော်။ကျမအခုချိန်ထိကျမထောင်ထဲမှာ၄နှစ်တာကာလအောင်အခုချိန်ထိကျမကထောင်ကနေပြန်လွတ်လာလို့ရှိရင်ကျမတို့ရဲ့ခေါင်းဆောင်ကြီးထောင်ဆန်းစုကြည်ရဲ့ညွှန်ကြားချက်အောက်မှာပဲကျမသွားမှာ။ကျမထောင်ထဲမှာပေါ့နော်။အန်တီနဲ့ပတ်သက်ပြီးတော့အခုအန်တီလုံနေတယ်။အခုနိုင်ငံတော်တမနာကြီးနဲ့အန်တီတွေ့ဆုံနေတယ်။စကားတွေပြောနေတယ်။လှုပ်တွေလှုပ်နေတယ်။ကျမဝမ်းသာပါတယ်။ဒါပေမဲ့ဟိုနေပေါ့နော်။အန်တီကိုကျမအထဲထဲမှာဘာအန်ဒီနဲ့ပတ်သက်ပြီးတော့ကျမဘာမှမပြောပါဘူးအစိုးရဒီပေါ့နော်နိုင်ငံတော်တမနာကြီးနောက်တက်တဲ့အစိုးရနဲ့ပတ်သက်ပြီးတော့ကျမဘာမှမပြောဘူးကျမကအန်ဒီရဲ့ညွှန်ကြားချက်အန်ဒီရဲ့ဦးဆောင်မှုပေါ့နော်နောက်ကလည်းကျမပေါ့နော်လှုပ်သွားမှာပါအန်ဒီကျမတို့ခေါင်းဆောင်ပေါ်မှာကျမတို့ယုံကြည်ပါတယ်ကျမတို့အကျဉ်းမဲ့ယုံကြည်ထားပါတယ်ကျမတို့ခေါင်းဆောင်ကြီးပေါ်မှာကျမတို့အကျဉ်းမဲ့ယုံကြည်ထားပါတယ်အဲ့တော့ကျမကကျမဒီထောင်ဒီနေ့ကအန်ဒီနဲ့လည်းမတွေ့ရသေးဘူးပေါ့အန်ဒီကိုကျမပထမဆုံးမြင်ချင်တာပေါ့ဒါပေမဲ့ကျမသတင်းအရအန်ဒီဒိတ်တာဝင်နေတယ်လို့ကျမသတင်းရပါတယ်ဒီနေ့ညနေမှထွက်မှလို့ကျမသတင်းရတယ်ကျမတော့ပထမဆုံးကအန်ဒီနဲ့ပဲတွေ့ချင်တာပေါ့ပထမဆုံးအန်ဒီကိုတွေ့ချင်တာပေါ့အလုပ်တွေဆိုရင်လည်းကျမပေါ့အန်ဒီရဲ့ညွှန်ကြားချက်အောက်မှာပဲသွားမှာကျမတို့ခေါင်းဆောင်ရဲ့ပေါ့နော်ကျမညွှန်ကြားချက်အောက်မှာပဲသွားမှာပေါ့